我准备好了。အားလုံးပဲမင်္ဂလာပါ Daily Dose ကွန်ပျူတာမှာကြိုဆိုပါရစေကျွန်တော်ဟမင်းနိုင်ပါဒီနေ့ကျွန်တော်သင်ကြားပေးခြင်းတဲ့သင်ခန်းစာလေးက Microsoft Excel မှာအရန်အသုံးဝင်တဲ့ pivot table အသုံးပြုပုံလေးကိုကျွန်တော်ဒီနေ့သင်ကြားပေးမှာဖြစ်ပါတယ် pivot table ကတော့ကျွန်တော်တို့ဒီ Microsoft Excel ကိုအသုံးပြုပြီးတော့ဒီ report တွေထုတ်နေရတဲ့သူတွေအတွက်တော့အရန်သင့်တော်တယ်ပေါ့နော် pivot table လေးကဘယ်လိုနေရာတွေမှာသုံးရရလဲဆိုတော့ကျွန်တော်တို့ဒီ data အချက်လက်တွေအများကြီးရှိတဲ့အထက်ကနေမှာပေါ့နော်ကိုလိုချင်တဲ့ data အချက်လက်ကိုပဲရွေးပြီးတော့တည်တံ့ရွေးထုတ်ခြင်းတဲ့အခါမျိုးမှာဆိုရင်သုံးတာဖြစ်ပါတယ်သူကဒီကျွန်တော်တို့ summarize လုပ်တဲ့သဘောပဲပေါ့နော်ဥပမာအနေနဲ့ကျွန်တော်တို့ဒီမှာဆိုရင်ပေါ့နော်ကျွန်တော်ဆိုရင်ဒီမှာ table လေးတစ်ခုကျွန်တော်ဆွဲထားတယ်ပေါ့ဇာတ်လေးလောက်ထားလိုက်တယ်ဒါတော့ကျွန်တော်ဒီဥပမာပြမှာမလို့ဆိုပြီးနည်းနည်းလေးပဲလောက်ထားလိုက်တာပေါ့နော်တကယ်တမ်းအပြင်လက်တွေ့ပေါ်မှာဆိုရင်တော့အချက်လက်တွေအများကြီးပေါ့နော်အများကြီးဒီလိုမျိုး data တွေအချက်လက်တွေအများကြီးပေါ့အဲ့လိုမျိုးအများကြီးတဲ့ကနေမှမိမိလိုချင်တဲ့အရာလေးကိုဆွဲထုတ်ပြီးတော့သုံးချင်တယ်ကိုလိုချင်တဲ့ဟာလေးကိုပဲရွေးပြီးတော့ကြည့်ချင်တဲ့အခါမျိုးမှာဆိုရင်ဒီ pivot table ကိုသုံးတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တခါတည်းနားလဲသွားအောင်လို့ဥပမာလေးအနေနဲ့လုပ်ပြပေးပါမယ်ဒီမှာဆိုရင်ကျွန်တော် name ပေါ့နော် name column ရှိမယ် name column ကတော့ကျွန်တော်တို့ဒီဝန်ထမ်းတွေရဲ့နာမည်ပေါ့နော်ပြီးရင်ကျွန်တော်တို့ဝန်ထမ်းတွေရောင်းရတဲ့ item ပေါ့အမျိုးအစားတွေရှိမယ် laptop တို့ keyboard တို့နော်သူတို့ရောင်းတဲ့ဥပမာလေးလောက်ထားပါပေါ့နော်သူတို့ရောင်းတဲ့ဟာလေးတွေရှိမယ်ပြီးတော့သူတို့ရဲ့ယာတူလေးတွေပါမယ်ပြီးတော့ဒီမှာ quantity ပေါ့သူတို့ဘယ်ပစ္စည်းကိုဘယ်နှခုရောင်းခဲ့ရတာလဲဆိုတော့အရေးအတွက်လေးပါမယ်ပြီးတော့ဘယ်မြို့ခွဲမှာပေါ့နော်ဘယ်ဆိုင်ခွဲမှာသူတို့ရောင်းခဲ့ရတာလဲဆိုတာလေးပါမယ်ပြီးတော့သူတို့ရောင်းရတဲ့ပမာဏပေါ့နော်ရောင်းရတဲ့ပတ်စံဘလောက်ရောင်းရတယ်ဘလောက်ပိုရောင်းရတယ်ဆိုတဲ့ပမာဏလေးပါမယ်ပေါ့ဒီလိုမျိုး table လေးကျွန်တော်လုပ်ထားတယ်ပေါ့နော်ဒါကဥပမာနဲ့ကျွန်တော်မြန်မြန်လုပ်လိုက်တာပေါ့နော်တကယ်တမ်းအပြင်မှာကတော့ကျွန်တော်တို့ဘယ်သူကရောင်းနေဘယ်သူကိုရောင်းနေဘယ်ချိန်မှာရောင်းနေเนาะဘယ်နေ့တွေမှာရောင်းနေဘယ်ဒိတ်မှာရောင်းနေပေါ့အဲ့လိုမျိုးလေးအများကြီးပါနိုင်တာပေါ့အဲ့လိုမျိုးအများကြီးပါတဲ့စင်စရာတစ်ခုလုံးကြီးတွေကနေမှကိုလိုချင်တဲ့ဟာကိုတည်တံ့ရွေးထုံမယ်ပေါ့ဥပမာကျွန်တော်ဒီမှာဆိုရင်ဥပမာကျွန်တော်ပစ္စည်းမျိုးစားတွေအများကြီးရှိတယ်ပေါ့နော် laptop တွေ TV တွေ tablet တွေအများကြီးရှိတယ်အဲ့ဒီကနေမှကိုကဒီဇာတ်တွေစင်းရင်းတွေအများကြီးတဲ့ကနေမှပေါ့နော်ဥပမာကိုကဒီ laptop ပေါ့ laptop ရောင်းရတဲ့ပမာဏကိုပဲကျွန်တော်သိချင်တယ်ပေါ့နော် laptop ကိုသိချင်တယ်ပြီးတော့ laptop ကိုကျွန်တော်တို့ဘယ်သူကရောင်းခဲ့တာလဲပေါ့နော်ဘယ်သူတွေကရောင်းနေဘယ်သူတွေကဘယ်နှလုံးရောင်းရတယ်ပေါ့နော် quantity ပေါ့ဘယ်သူတွေကဘယ်နှလုံးရောင်းရတယ်အဲ့ရောင်းရတဲ့ပမာဏကဘယ်လောက်ရှိတယ်ပြီးတော့သူတို့အားလုံးရဲ့စုစုပေါင်းအချုပ်ကိုလည်းကျွန်တော်တို့သိချင်တယ်ပေါ့နော်တယောက်ချင်းစီရောင်းရတဲ့ပမာဏကိုသိချင်တယ်ပြီးတော့တယောက်ချင်းစီအားလုံးကိုပေါင်းလိုက်ပြီးတော့ဘယ်လောက်ပိုရောင်းရတယ်အရေးအတွက်ဘယ်လောက်ရောင်းလိုက်ရတယ်ဆိုတာကိုသိချင်တဲ့အခါမျိုးမှာအဲ့လိုမျိုးကိုလိုချင်တဲ့အရာလေးကိုပဲဆွဲထုတ်ပြီးတော့သိချင်တဲ့အခါမျိုးမှာဆိုရင် pivot table ကိုသုံးတာဖြစ်ပါတယ်ဒါလေးကိုကျွန်တော်ဥပမာလုပ်ပြပေးမယ်နော်ဟုတ်ပြီ pivot table စပြီးတော့သုံးတော့မယ်ဆိုရင်ပထမဆုံးအနေနဲ့ကကျွန်တော်တို့ data တွေအားလုံးကို select ပေးရမှာဖြစ်ပါတယ်နော် data တွေအားလုံးကို select ပေးရမှာဆိုတော့ကျွန်တော်တို့ဒီ zoom လေးနဲ့ကျင်လိုက်မယ်ပြီးတော့ကျွန်တော်ဒီ data တွေအားလုံးကိုပေါ့နော်ဒီအစကနေပြီးတော့ဒီလိုမျိုးအဆုံးထိ mouse ကနေ click ဖိပြီးတော့ select ပေးရမှာပါအဲ့လို select ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ဘာဖြစ်တက်လဲဆိုတော့ပေါ့နော်select ပေးလိုက်တဲ့အခါမှာကျွန်တော်တို့ cell ကွက်လေးတွေကျန်သွားတာဖြစ်နိုင်တယ်ပေါ့နော်ဒီမှာကျွန်တော်တို့အောက်ကိုသွားကြည့်လိုက်မယ်ကျွန်တော် select ပေးလိုက်တာတော့ဒီအဆုံးထိမိတယ်ပေါ့နော်အဆုံးထိအားလုံးပါတယ် select ထဲမှာပါသွားတယ်ပေါ့ဒါပေမဲ့ကိုကအလုပ်အခြေအနေရပေါ့နော်မြန်မြန်လေးကိုကလှုပ်လိုက်တဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ဒီကိုဆက်လက်ပေးမဲ့အကွက်တွေကြံသွားတာမျိုးလည်းဖြစ်နိုင်တာပေါ့နော်ဟုတ်ပြီအဲ့လိုမျိုးကြံသွားမှာဖြစ်သွားမယ်ဆိုရင်ကျွန်တော်တို့ဒီ pivot table ဆွဲပြီးတော့သုံးတဲ့အခါမျိုးမှာဆိုရင်ကိုလိုချင်တဲ့ချက်လက်မှန်မှန်ကန်ကန်နဲ့မရနိုင်ဘူးပေါ့နော်ဒါကြောင့်မလို့ကျွန်တော်ကအကြံပြုချင်တာကပေါ့နော်ဒီ pivot table စပြီးဆွဲတော့မယ်ဆိုရင်ဒီတိုင်းဆက်လက်ပေးပြီးဆွဲရင်လည်းရတယ်နော်ဆက်လက်ပေးပြီးဆွဲလို့လည်းရပါတယ်ဒါပေမဲ့အကောင်းဆုံးကတော့ကျွန်တော်တို့ရေးထားတဲ့ဒီ data အချက်လက်ကို table တိစောက်လိုက်တာကအကောင်းဆုံးဖြစ်ပါတယ်table ဘာကြောင့်တိစောက်စေချင်တာလဲဆိုတော့ table တိစောက်လိုက်တယ်ဆိုရင်ကျွန်တော်ဘာကောင်းလဲဆိုတော့ table ဆောက်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ပေါ့နော်ဥပမာကျွန်တော်ဒီမှာဆိုရင်ဒီအောက်ဆုံးကတစ်ယောက်ပေါ့နော်ဒီအောက်ဆုံးကတစ်ယောက်ပြီးတော့ပြီးသွားပြီပေါ့ကျွန်တော်ကဒါလေးကို table တာတိစောက်လိုက်ပြီးတော့မှ pivot table ဆွဲလိုက်မယ်ဆိုရင်ကျွန်တော်ဒီအောက်မှာပေါ့နော်ဒီအောက်မှာကျွန်တော်တို့ဘယ်နှယောက်ထပ်ဖြည့်မလဲကိုကြက်တလောက်ထပ်ဖြည့်လို့ရတယ်ပေါ့နော်ဘယ်သူတွေထပ်ပြီးဘယ်လောက်ရောင်းအောင်မလဲဒီအောက်မှာကြက်တလောက်စင်းရင်းတွေကိုထပ်ဖြည့်သွားလို့ရပါတယ်ကိုဖြည့်ရင်ဖြည့်လိုက်တလောက်အဲ့ pivot table ထဲမှာသွားပြီးတော့ကျွန်တော် update ဖြစ်မယ်ပေါ့နော်refresh တော့လုပ်ပေးရတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအမြဲတမ်းမှန်မယ်ပေါ့နော်သုံးလို့ရမယ်ထပ်ဖြည့်လို့ရမယ်ပေါ့
ဒီကလူကိုကဒါလေးကို table မဆွဲဘဲနဲ့ပေါ့နော်ဒီတိုင်း data တွေကိုရေးထားပြီးတော့ကျွန်တော်ခုနကပြောသလိုပဲ mouse ကနေ click ဖိပြီးတော့ဒီလိုမျိုး select ပေးလိုက်ပြီးတော့မှ pivot table တိစောက်လိုက်မယ်ဆိုရင်ကျွန်တော်ဒီအောက်မှာဆက်ဖြည့်လို့မရတော့ဘူးပေါ့နော်ဆက်ဖြည့်မယ်ဆိုရင်ကျွန်တော်တို့pivot table တွေမဝင်တော့ဘူးပေါ့နော်အဲဒါကြောင့်ကျွန်တော်တို့ဒီစပြီးတော့ကိုလောက်တော့မယ်ဆိုရင်ကိုယ့်ရဲ့ဒီ data အချက်လက်တွေကို table လေးတစ်ခုတိစောက်ပေးတာအကောင်းဆုံးဖြစ်ပါတယ်ဟုတ်ပြီtable တိစောက်ချင်တယ်ဆိုရင်ကျွန်တော်တို့လွယ်တယ်ပေါ့နော်ဒီပေါ် insert tab ကိုသွားလိုက်မယ်ပြီးကျွန်တော်ဒီမှာ table ပေါ့ဒီ table လေးကိုနှိပ်လိုက်လို့ရပါတယ်ဒါမှမဟုတ်ကိုကဒီ data အချက်လက်တွေအတွင်းထဲမှာကျွန်တော်ကြိုက်တဲ့ cell ကွက်ပေါ်မှာ click ထောက်ထားလိုက်ပေါ့နော်ပြီးရင်ကျွန်တော် keyboard ကနေ control နဲ့ t နဲ့ကိုနှိပ်လို့ရပါတယ် control ရဲ့ t ရဲ့ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ create table ဆိုတဲ့ box လေးကြာလာပါလိမ့်မယ်ဒီလိုမျိုးကျွန်တော်တို့ Microsoft Excel မှာ table စောက်တာတွေเนาะစာရင်းဇယားတွေရေးဆွဲတာတွေအဲ့ဒီအခြေခံအကြောင်းအရာတွေကိုကျွန်တော်တို့မသိသေးဘူးဆိုရင်ကျွန်တော်ရဲ့ YouTube channel မှာလည်းပဲကျွန်တော်မျှဝေပေးထားလေးရှိတယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းပဲဒီ Excel ကိုအခြေခံကနေပြီးတော့ဒီလိုမျိုးအဆင်ပြေပြေနဲ့ပေါ့နော်အဆင်မြင့်ဒီသုံးနိုင်ဖို့အတွက်ကျွန်တော်ဖွင့်ပေးထားတဲ့သင်တန်းလေးလည်းရှိပါတယ်ဒီသင်တန်းလေးကိုလည်းလာပြီးတော့တက်ရောက်ဖို့ကိုလည်းဖိတ်ခေါ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာဒီ control T ကိုနှိပ်လိုက်တာပေါ့နော်ကျွန်တော်ဒီမှာ create table ဆိုတဲ့ box လေးကြာလာမယ်အဲ့ဒီခါမျိုးမှာဆိုရင်ကျွန်တော်တို့ပြီးသွားရင် okay လေးနှိပ်ပေးရမယ်ပေါ့နော် okay လေးနှိပ်ပေးလိုက်မယ်ဒါဆိုကျွန်တော်တို့ရဲ့ဒီဇာတ်လေးက table တစ်ခုဖြစ်သွားပြီပေါ့နော် table တစ်ခုဖြစ်သွားပြီအဲ့လိုမျိုးပြီးသွားမှသာလျှင်ကျွန်တော်တို့ဒီ pivot table လုပ်ပေးတာကောင်းတယ်ပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော် pivot table ဆွဲရမယ်ဆိုရင်ကျွန်တော်ဒီ data အချက်လက်အတွင်းထဲမှာ table အတွင်းထဲမှာပေါ့နော် table အတွင်းထဲမှာ click ထောက်ထားလိုက်မယ်ပြီးသွားရင်ကျွန်တော်ဒီအပေါ်လေးက insert tab လေးကိုတွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီဘက်လေးမှာ pivot table ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ create pivot table ဆိုတဲ့ box လေးကြာလာပါမယ်ဟုတ်ပြီနော်အဲ့မှာဆိုရင်ကျွန်တော်တို့က create pivot table ဆိုတဲ့အောက်လေးမှာ select a table or range ဆိုတာလေးရှိတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ဒီ pivot table ဆွဲတော့မဲ့ဒီ table ကို select လုပ်ပေးပါလို့ပြောတာပါကျွန်တော်တို့ကဒီမှာဆိုရင်ကျွန်တော်တို့ကဒီမှာ table မြင်းဆောင် range ဆိုတဲ့ဒီအကွက်လေးထဲမှာကျွန်တော်တို့ table လေးက select ဝင်နေပြီပေါ့နော်ဒီမှာဆိုကျွန်တော်မိတ်တုပ်လေးနဲ့သွားနေရကိုတွေ့ရမယ်အောက်ကိုရွှေ့ကြည့်လိုက်မယ်နော်အဆုံးထိပါရဲ့လားဆိုတာကိုဒီမဲ့နော်အဆုံးထိပါပါတယ်table က select ဖြစ်နေပြီသားပေါ့အဲ့အတွက်ကျွန်တော်တို့ကနောက်တစ်ခေါက်ပြန်ပြီးတော့ select လုပ်စရာမလိုတော့ဘူးเนาะဒီတိုင်းပဲထားလိုက်လို့ရပါတယ်ပြီးတော့ကျွန်တော်ဒီအောက်ကအပိုင်လေးပေါ့เนาะဒီအောက်ကဟာလေးကပါလဲဆို choose where you want the pivot table report to be placed ပေါ့ကျွန်တော်တို့အခုဆွဲတော့မဲ့ report လုပ်မှုရဲ့ကျွန်တော်တို့ဒီ pivot table ကိုကျွန်တော်တို့တွေကဘယ်နေရာမှာထားချင်တာလဲပေါ့เนาะworksheet အသစ်ပေါ့ sheet အသစ်တစ်ခုမှထားချင်တာလားအခုကျွန်တော်တို့ရဲ့ဒီ table ဆွဲထားတဲ့ sheet ထဲမှာပဲ pivot table ကိုဆွဲချင်တာလားလို့သူကမေးတာပေါ့နော်ကျွန်တော်တို့ကဒီမှာ new worksheet ဆိုတာကတော့ sheet အသစ်တစ်ခုမှကိုက pivot table တိစောက်ချင်တာလားတကယ်လို့ကsheet အသစ်တစ်ခုမှလုပ်ချင်တယ်ဆိုရင်ဒီ new worksheet ကိုရွေးပေးရမယ်ပြီးရင်ကျွန်တော်တို့ကဒီအောက်က existing worksheet ကတော့ကျွန်တော်လက်ရှိရောက်နေတဲ့ဒီ table ဆွဲထားတဲ့ sheet ထဲမှာပဲ pivot table တိစောက်ချင်တယ်ဆိုရင်တော့ဒီအောက်ကကောင်လေးကို existing link ကိုရွေးပေးရမယ်ပေါ့ကျွန်တော်တို့ကဒီ sheet အသစ်မှာပဲလိုချင်တာဖြစ်တဲ့အတွက် new worksheet လေးမှာပဲရွေးပေးလိုက်မယ်ပြီးသွားပြီဆိုရင်တော့ okay လေးနှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ sheet အသစ်ပေါ့နော် sheet 11ဆိုတဲ့ sheet အသစ်လေးတစ်ခုထဲမှာကျွန်တော် pivot table လေးရောက်လာပါပြီဒီဘက်ကကျွန်တော်တို့ဒီမှာ pivot table လေးဒီဘက်ညာဘက် channel လေးမှာကျတော့အဲ့ pivot table ထဲမှာပါတဲ့ fees ပေါ့နော် fee လေးတွေဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဗာလေးမြင်ရမလဲဆိုတော့အခုနကကျွန်တော်တို့ table မှာပါခဲ့တဲ့ခေါင်းစဉ်လေးတွေပေါ့နော် table title လေးတွေ table ခေါင်းစဉ်လေးတွေကိုဒီမှာမြင်ရပါမယ် name ဆိုတာဝန်ထမ်းနာမည်လေးတွေပြီးတော့ item သူတို့ရာထူးတွေပြီးတော့ရောင်းရတဲ့ပမာဏပြီးတော့သူတို့ဘယ်မျိုးမှာရောင်းခဲ့တာလဲဆိုတာနဲ့ပြီးတော့ရောင်းရတဲ့ငွေကြေး amount ပေါ့နော် amount ပါမယ်ဒါလေးတွေပေါ့နော်ဒီအောက်ကကောင်လေးတွေကတော့ဒီမှာနံပါတ်1ကတော့ filter ပေါ့နော် filter ဆွဲတဲ့ဘောကတော့ကျွန်တော်တို့လိုချင်တာကိုဆွဲထုတ်ပြီးတော့ရှာတဲ့အကြောင်းပဲပေါ့နော် filter ပဲပေါ့ filter ဘိုင်းကိုလည်းကျွန်တော်သင်ခန်းစာလေးဗီဒီယို YouTube မှာတင်ပေးထားတာရှိပါတယ် filter အကြောင်းနဲ့ပတ်သက်ပြီးတော့အသေးစိတ်လေ့လာခြင်းနဲ့ဆိုရင် filter advanced filter ပြီးတော့တခြား filter နဲ့ပတ်သက်တဲ့အကြောင်းအရာသင်ခန်းစာတွေကိုလည်းအများကြီးကျွန်တော်တင်ပေးထားပါတယ်ဒီသင်ခန်းစာလေးလေ့လာဖို့ကိုလည်းတိုက်တွန်းပါတယ် filter ပြီးတော့ဒီဘက်ကကျွန်တော် columnsပြီးတော့တတိယမြောက်ကတော့ rows ပေါ့နော်နောက်ဆုံးအနေနဲ့ကတော့ value ပေါ့ဟုတ်ပြီအခုကျွန်တော်တို့ကဒီဘွားခေါင်းစဉ်လေးတွေကကျွန်တော်ဒီမှာ item ပေါ့နော်
item ကိုကျွန်တော်က filter ဆက်ချင်တာပေါ့ item မှာဆိုရင်ကျွန်တော်တို့ရဲ့ဒီရောင်းရတဲ့ပစ္စည်းအမျိုးအစားတွေကအများကြီးရှိတယ် keyboard တွေ mouse တွေ laptop တွေ tablet တွေအဲ့လိုမျိုးပေါ့နော်အစားရှိတဲ့အများကြီးရှိတယ်အဲ့ဒီကနေမှကျွန်တော်ကအဲ့လိုမျိုးပေါ့ TV ဆိုရင် TV ဘယ်လောက်ဖိုးရောင်းရတယ်ဘယ်သူတွေရောင်းတယ်ဘယ်နှလုံးရောင်းလို့ထွက်သွားတယ်ပတ်စံဘယ်လောက်ဖိုးရောင်းရတယ်ဆိုတာမျိုးကိုကျွန်တော်သိချင်တာပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်က item ကိုအဓိကထားမယ်အဲ့ကျွန်တော် item လေးကိုကျွန်တော်ကဘယ်လိုလုပ်ချင်တာလဲဆိုတော့ဒီ filter တွေကိုထည့်ချင်တာပေါ့နော် filter တွေကိုထည့်ချင်ဘယ်လိုထည့်ရလဲဆိုတော့ဒီပေါ်မှာစာလေးရေးပြထားတယ် drawing fees between areas below ပေါ့နော်ကျွန်တော်တို့ drag ပေါ့နော် drag fees between areas below ကျွန်တော်တို့ဒီထဲမှာထည့်ချင်တယ်ဆိုရင် drag ဆွဲပြီးတော့ထည့်ပါလို့ပြောတာပါအဲ့ဒီအတွက်ကျွန်တော်တို့ကဒီမှာ item ဆိုတဲ့ကောင်လေးပေါ်မှာ mouse လေးနဲ့ပေါ့နော် click ဖိထားလိုက်ပြီးတော့ကျွန်တော်တို့ drag ဆွဲမယ်ပေါ့နော် click ဖိပြီးတော့ဆွဲယူသွားမယ် sorry item လေးကို click ဖိပြီးတော့ဆွဲယူသွားပြီးတော့ကျွန်တော်ဒီ filter တွေကိုဆွဲယူသွားမယ်ပေါ့နော် filter တွေကိုရောက်ပြီဆိုရင်ကျွန်တော် mouse ကနေ click ဖိထားတာလေးကိုလွတ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ဒီမှာ item လေးရောက်သွားပြီပေါ့ဟုတ်ပြီဒါကျွန်တော်ဒီမှာဒီဘက်မှာလည်း item ဆိုပြီးဝင်သွားပြီပေါ့နော်ဟုတ်ပြီပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာ name ဆိုတဲ့ဒီရှိကအကွက်လေးမှာကျွန်တော်အမှန်ကြီးလေးချစ်ပေးလိုက်မယ်ဟုတ်ပြီအဲကျွန်တော်ဒီမှာဒီဘက်လေးမှာကျွန်တော် name နေအားလုံးပေါ်လာမယ်ပေါ့နော်ဆိုမလေးနည်းနည်းချဲလိုက်မယ်โอเคဒါကျွန်တော်တို့ဒီဝန်ထမ်းစင်းအားလုံးပေါ်လာတာပေါ့နော်ဒီအောက်ဆုံးထိပေါ့နော်ဟုတ်ပြီဒါဝန်ထမ်းနေအားလုံးပေါ်လာတာပါဟုတ်ပြီပြီးတော့ရင်ကျွန်တော်ဒီမှာဘယ်လောက်အရေးအတွက်ဘယ်လောက်ရောင်းရလဲသိချင်တယ်ပေါ့နော်အဲ့အတွက်ကျွန်တော် quantity လေးမှာအမှန်ကြီးလေးချစ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဘယ်သူကရောင်းနေဆိုတော့ name ပေါ်လာပြီနာမည်တွေပေါ်လာပြီပြီးတော့ဘယ်နှခုပေါ့နော်ဘယ်လောက်အရေးအတွက်ရောင်းရတယ်ဆိုတာပေါ်လာပြီပေါ့ဒါလို့ဆိုတော့ကျွန်တော်ဒီ item မှာ all ပေါ့နော် all ဆိုဒီကျွန်တော်တို့ဒီကုန်ပစ္စည်းအားလုံးကိုသူကဒီမှာကျွန်တော်တို့ပြပေးတဲ့သဘောပေါ့အဲကျွန်တော်ကဒီမှာကုန်ပစ္စည်းအားလုံးကိုမသိချင်ဘူးကျွန်တော်တစ်ခုချင်းစီရွေးထုတ်ပြီးတော့သိချင်တယ်ဆိုပါစို့အဲဆိုရင်ကျွန်တော်ကဒီမှာ all လေးမှာဒီ filter လေးကိုတစ်ချက်နှိပ်လိုက်ပြီးတော့ဒီမှာနော်ကျွန်တော်ကဥပမာkeyboard ကိုပဲသိချင်တယ်ပေါ့ keyboard ကိုဘယ်သူတွေကဘယ်နှလုံးရောင်းရလဲသိချင်တယ်ဆိုရင် keyboard လေးကိုရွေးပေးလိုက်မယ်ပြီးရင်ကျွန်တော်တို့ okay လေးနှိပ်ပေးလိုက်မယ်ဆိုရင်ဒါဆိုရင်ကျွန်တော်တို့စရင်းနေအများကြီးတွေကနေမှ keyboard ရောင်းရတဲ့သူနဲ့ဘယ်နှလုံးရောင်းရတဲ့ဆိုတာကိုကျွန်တော်တို့အတိအကျရရှိမှာဖြစ်ပါတယ်ဒီမှာကျွန်တော် keyboard ရောင်းရတာက Geneva တို့နော် Metro တို့မြတို့သူတို့တွေက keyboard တွေရောင်းရတယ် Geneva ဆိုရင်17လုံးရောင်းရတယ် Metro ဆိုရင်10လုံးရောင်းရတယ်အစားရှိတဲ့ဖြင့်သူတို့တွေရောင်းရတဲ့ပမာဏတွေအားလုံးကိုသိရမယ်ပေါ့နော်ဘယ်သူတွေကရောင်းရတယ်ဆိုတာလည်းအတိအကျသိရမယ်ပြီးတော့အဲ့ဒီဘယ်နှလုံးရောင်းရတယ်ဆိုတဲ့ဟာကိုမှကျွန်တော်ကစုစုပေါင်းကိုလည်းအောက်မှာတွေ့ရမှာဖြစ်ပါတယ်ဒါကျွန်တော်တို့အချုပ်ကိုလည်းတက်ပေါင်းစရာမလိုတော့ဘူးပေါ့နော်ဒီမှာတွေ့ရမယ်82လုံး keyboard အားလုံးပေါင်း82လုံးကျွန်တော်တို့ရောင်းရပြီးသွားပြီပေါ့နော်ဟုတ်ပြီအဲကျွန်တော် keyboard လေးမဟုတ်ဘူးကိုက mouse သိချင်တယ်ပေါ့နော် mouse ကိုဘယ်သူတွေဘယ်နှလုံးရောင်းရလဲသိချင်တယ်အဲကျွန်တော်ဒီမှာ keyboard လေးမှာတစ်ချက်နှိပ်လိုက်ပြီးတော့ filter လေးမှာနှိပ်လိုက်ပြီးတော့ပေါ့နော်ကိုရှာချင်တာက mouse ဆိုရင် mouse လေးပေါ်မှာ click ထောက်လိုက်မယ်ပြီးတော့ရင် okay လေးတစ်ချက်နှိပ်ပေးလိုက်မယ်ဒါဆိုရင်ဒီမှာ mouse ရောင်းရတဲ့စရင်းကိုရရှိမယ်เนาะဒီမှာ mouse ကိုဒီဝန်ထမ်း2ဦးကရောင်းရတယ်တယောက်ကို15လုံးစီရောင်းရတယ်ပေါ့เนาะအဲ့ဒါကျွန်တော်ကစုစုပေါင်း30ပေါ့ဒါကကျွန်တော် data တွေအချက်လက်တွေအများကြီးတွေကနေမှအခုလိုမျိုးကိုလိုချင်တဲ့အရာလေးကိုပဲတည်တံ့ဆွဲထုတ်ပြီးတော့ကြည့်လိုက်တာပေါ့နော်ဘာလို့သုံးပြီးကြည့်တာလဲဆိုတော့ pivot table လေးတိစောက်ပြီးတော့ကြည့်လိုက်တာပါဟုတ်ပြီကြွားပြီးတော့ mouse မဟုတ်ဘူးကျွန်တော်ကနောက်တစ်မျိုးရှာကြည့်မယ်ပေါ့နော် TV ပေါ့ TV လေးကိုဘယ်နှလုံးရောင်းရလဲသိချင်တယ် TV ကိုနှိပ်လိုက်မယ်ပြီးရင် okay လေးနှိပ်လိုက်မယ်ဒါဆိုရင် TV ရောင်းရတဲ့ဝန်ထမ်းစင်းကြာလာမယ်ဒီဘက်မှာသူတို့တွေဘယ်လောက်အရေးအတွက်ရောင်းရတယ်ဆိုတာကြာလာပါမယ်ပြီးတော့ဒီအရေးတက်ရဲ့စုစုပေါင်းကိုလည်းသိရမယ်ပေါ့နော် TV အားလုံးပေါင်းကျွန်တော်တို့54လုံးရောင်းပြီးသွားပြီဆိုတာကိုသိရမှာဖြစ်ပါတယ်ဟုတ်ပြီပြီးသွားရင်ကျွန်တော်ဒါလေးကိုဒီဘက်လေးမှာဗာလေးရွေးအောင်မလဲဆိုတော့ဒီဘက် amount ပေါ့နော်ပတ်စံဘယ်လောက်ဖို့ရောင်းရလဲပေါ့ပတ်စံမှာကျွန်တော်သိချင်တယ်ပေါ့နော် amount လေးကိုကျွန်တော်ရွေးမယ်ဒီလိုဆိုတော့ကျွန်တော် TV ကနေပြီးတော့ပစ္စည်းအားလုံးကိုပဲပြန်ထားလိုက်မယ် all ကိုပဲပြန်ရွေးလိုက်မယ်ပြီးသွားရင် okay လေးနှိပ်ပေးလိုက်မယ်ဒါဆိုရင်တော့ကျွန်တော်ဒါပစ္စည်းအားလုံးဆင်းရင်ပေါ့နော်ဟုတ်ပြီပြီးတော့ကျွန်တော်ငွေကြေးတန်ဖိုးကိုပါသိချင်တယ်ဘယ်လောက်ဖို့ရောင်းရတဲ့စေးတန်ဖိုးပါသိချင်တယ်ဆိုရင် amount လေးမှာအမှန်ကြီးလေးချစ်ပေးလိုက်မယ်ဆိုရင်ဒီမှာစေးတန်ဖိုးလည်းပေါ်လာပြီပေါ့နော်ဘယ်လောက်ဖို့ရောင်းရတဲ့စာပေါ်လာပြီလောလောဆယ်တော့ကျွန်တော်ဒါပစ္စည်းအလုံးပေါင်းပေါ့နော်ပစ္စည်းစုစုပေါင်းအလုံးရဲ့တန်ဖိုးငွေပေါ့ဒီလောက်ဖို့ကျွန်တော်တို့ရောင်းရတယ်အဲ့ဒီကနေမှကျွန်တော်တို့ကခုနလိုပဲပေါ့နော်ပစ္စည်းအလုံးမဟုတ်ဘူးကျွန်တော်ကဒီတက
ဒီ laptop ကိုရောင်းရတာကိုသိချင်တယ်ဒီ filter ကိုနှိပ်လိုက်ပြီးတော့ laptop လေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ okay လေးနှိပ်ပေးလိုက်မယ်ဒါဆိုရင်ဒီမဲ့ကျွန်တော် laptop ရောင်းရတဲ့စာရင်းကိုရရှိပြီ laptop ကိုဒီဝန်ထမ်းတွေကရောင်းရပါတယ်ပြီးတော့ဒီလောက်ဖို့ရောင်းရတယ်ပေါ့နော်ဒီလောက်ရောင်းရတယ်ပြီးတော့အရာကိုကျွန်တော်တန်ဖိုးငွေကိုလည်းသိရမယ်အမောင်းကတော့ဒီလောက်ရှိတယ်ပေါ့နော်ပြီးသူတို့အားလုံးစုစုပေါင်းရောင်းထားတဲ့အမောင်းကတော့ဒီလောက်ပါပြီးသူတို့အားလုံးစုစုပေါင်းရောင်းထားတဲ့ပမာဏကဒီလောက်ပေါ့နော်ဒါဆိုကျွန်တော်က laptop ကစုစုပေါင်း24လုံးရောင်းလို့ပြီးသွားပြီရရှိလိုက်တဲ့ငွေကတော့ဒီလောက်ပေါ့ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့က laptop ကိုတည်သွားပြီဆိုတော့နောက်တစ်မျိုးဆက်ပြီးတော့ကြည့်ကြည့်မယ်ကွာဒီမှာ tablet ရောင်းရတာတည်ချင်တဲ့ tablet လေးကိုနှိပ်လိုက်မယ်ပြီးကျွန်တော်တို့ okay လေးနှိပ်လိုက်မယ်ဆိုရင် tablet ရောင်းရတဲ့စင်အတိအကျကိုရရှိမယ်ပေါ့ဒီမှာဆိုကျွန်တော်တို့ဘယ်သူရောင်းရတယ်သူကဘယ်နှလုံးရောင်းရတယ်ပြီးတော့ဘယ်လောက်ဖိုးရောင်းလိုက်ရတယ်ပေါ့နော်သူတို့ဝန်ထမ်းတွေအားလုံးပဲကျွန်တော်တို့ရောင်းရတဲ့အရေးအတွက်အားလုံးကိုလည်းသိရပြီဘယ်လောက်ဖိုးတွေရောင်းရတယ်ဆိုတာလည်းသိရပြီပြီးတော့သူတို့ရောင်းရတဲ့ပမာဏစုစုပေါင်းကိုလည်းသိရပြီပေါ့နော်ဟုတ်ပြီဒီမှာတော့ကျွန်တော်ကဒါဥပမာအနေနဲ့လုပ်ပြထားတာမလို့ပေါ့နော်အပြင်မှာဆိုရင်တော့ကျွန်တော်တို့ဒီမှာဘယ်နေ့ပေါ့နော်ဘယ်နေ့ဘယ်ရက်မှာဘယ်လောက်ရောင်းရတယ်အဲ့လိုမျိုးတိကျအကုန်လုံးကျွန်တော်လုပ်လို့ရတာဖြစ်ပါတယ်ဟုတ်ပြီကွာ tablet မဟုတ်ဘူးနောက်တစ်မျိုးပြောင်းပြီးရှာကြည့်အောင်နော်ဥပမာ keyboard ပေါ့ keyboard လေးရောင်းရတာသိချင်တယ်ပြီး okay လေးနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ keyboard ရောင်းရတဲ့စာရင်းကိုရရှိမှာဖြစ်ပါတယ်keyboard အားလုံးပေါင်း82လုံးရောင်းပြီးသွားပြီပတ်စံအမောင်းကတော့ဒီလောက်ရတယ်ပေါ့နော်ဟုတ်ပြီ keyboard ပြီးတော့နောက်တစ်မျိုးဆက်ပြီးကြည့်မယ်ကျွန်တော်တို့ mouse ပေါ့ mouse ဘယ်လောက်ရောင်းရလဲသိချင်တယ်ပြီး okay လေးနှိပ်လိုက်မယ် okay mouse ရောင်းရတာကဒီလောက်ပေါ့နော်ပြီးတော့စုစုပေါင်းတန်ဖိုးငွေကဒီလောက်ရပါတယ်ဟုတ်ပြီအဲ့ဒါကျွန်တော်ကဒီမှာ filter လေးမှာနှိပ်လိုက်ပြီးတော့ကိုသိချင်တဲ့အရာပေါ့နော် TV ရောင်းရတာသိချင်တဲ့ TV လေးကိုနှိပ်လိုက်မယ်ပြီး okay လေးနှိပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ရောင်းရတဲ့လူဒီဝန်ထမ်းတွေအားလုံးလည်းသိရမယ်သူတို့ရောင်းသွားတဲ့ပမာဏကိုလည်းသိရမယ်ပမာဏစုစုပေါင်းကိုလည်းသိရမယ်ပတ်စံတန်ဖိုးဘယ်လောက်လဲဆိုတာကိုလည်းသိရမယ်ပတ်စံတန်ဖိုးစုစုပေါင်းကိုလည်းသိရမယ်ပေါ့အဲ့လိုနည်းလေးနဲ့ကျွန်တော်တို့သိချင်တဲ့အရာလေးကိုဆွဲထုတ်ပြီးတော့ကြည့်လို့ရတာဖြစ်ပါတယ်ဒါလေးကတော့ pivot table လေးပဲဖြစ်ပါတယ်ဟုတ်ပြီကွာဒါလေးအားလုံးကိုမဟုတ်တော့ဘူးကျန်အားလုံးကိုပဲပြန်ကြည့်ကြတယ်ပေါ့နော်ဒီတစ်ခုချင်းစီမကြည့်တော့ဘဲနဲ့အားလုံးပဲပြန်ကြည့်ချင်တယ်ဆိုရင် filter လေးကိုနှိပ်လိုက်မယ် all လေးကိုပဲရွေးပေးလိုက်မယ် okay ကိုနှိပ်လိုက်မယ်ဆိုရင်တော့ဒါကျွန်တော်တို့ကုမ္ပဏီမှာကျွန်တော်ဝန်ထမ်းအားလုံးကရောင်းရတယ်ပေါ့နော်ပစ္စည်းမျိုးစားအားလုံးနဲ့သူတို့ရဲ့ကျွန်တော်ပမာဏတန်ဖိုးကိုအားလုံးရရှိမှာဖြစ်ပါတယ်အဲဒါကျွန်တော်ပစ္စည်းတွေအားလုံးပေါင်းက224မျိုးရှိတယ်ဒီလောက်ကိုရောင်းရတယ်ပေါ့ဟုတ်ပြီနော်ဒါတော့ကျွန်တော်ပစ္စည်းမျိုးစားအားလုံးပေါ့နော်ဝန်ထမ်းအားလုံးပစ္စည်းမျိုးစားအားလုံးစင်းဖြစ်ပါတယ်ဟုတ်ပြီဒါလေးကတော့ကျွန်တော်တို့ကဒီ pivot table လေးကိုတုံးလိုက်ပြီးတော့ကျွန်တော်တို့ရဲ့ဒီ data အချက်လက်အများကြီးပေါ့နော်မူရင်းစရာကဒါကြီးပေါ့နော်ဒီလိုမျိုးစရာအများကြီးတွေကနေမှကိုလိုချင်တဲ့အရာလေးတွေကိုပဲ pivot table လေးကိုတုံးလိုက်ပြီးတော့အလွယ်တကူဆွဲယူပြီးတော့ကြည့်လိုက်တာဖြစ်ပါတယ်ဆွဲထုတ်ပြီးတော့ကြည့်တာပေါ့နော်ဟုတ်ပြီအဲ့ဒါကျွန်တော်တို့ဒီ Microsoft Excel မှာ pivot table နဲ့ပတ်သက်ပြီးတော့အခြေခံပိုင်းလေးကိုနားလည်သွားပြီလို့မျှော်လင့်ပါတယ်သင်ခန်းစာလေးကဒီမိတ်ဆွေတို့ပေါ့နော်ဒီသင်ခန်းစာလေးကိုအခြေခံပြီးတော့မိတ်ဆွေတို့ရဲ့ဒီလက်တွေ့ဘဝမှာလုပ်ငန်းခွင်မှာလည်းပဲအသုံးထည့်နိုင်ဖို့ကိုလည်းမျှော်လင့်ပါတယ်သင်ခန်းစာလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်တော့ဗီဒီယိုလေးကို like လေးနှိပ်ခဲ့ပေးပါပြီးတော့ကျွန်တော်ဒီသင်ခန်းစာလေးမှာနားမလဲတာလေးတွေပါလာမယ်ဒါမှမဟုတ်ကျွန်တော်မေးစရာလေးရှိမယ်ဆိုရင်တော့ comment လေးမှာရေးခဲ့လို့ရပါတယ်မေးခဲ့လို့ရပါတယ်ပြီးတော့နောက်ထပ်သိချင်တဲ့အကြောင်းအရာပေါ့နော်လုပ်စေချင်တဲ့အကြောင်းအရာလေးသင်ပေးစေချင်တဲ့အကြောင်းအရာလေးတွေရှိမယ်ဆိုရင်လည်း comment လေးမှာရေးခဲ့လို့ရပါတယ်သင်ခန်းစာလေးကမိတ်ဆွေတို့ရဲ့အကျိုးရှိမယ်ဒီလိုမျိုးအကျိုးရှိတဲ့သင်ခန်းစာတွေအများကြီးကိုထပ်ပြီးတော့လေ့လာကျင်သေးတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲဒါပျော်ရွှင်တဲ့နေ့ရက်လေးကိုအမြဲတမ်းထာဝရပိုင်ဆိုင်နေကြပါစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ我准备好了。